အားလုံးပဲမင်္ဂလာပါခင်ဗျာတာရေးသူဆရာကြီးပင်မွန်နေရေးသားခဲ့တော့လောကဓာတ်လို့အမည်ရတဲ့ဝတ္ထုတော်လေးကိုဥစွာပထမဖတ်ကြားတင်ဆက်ပေးကြပါရခင်ဗျာလောကဓာတ်ဟေ့မဲစိမင်းနဲ့ကွယ်အလဲကပတ်စံအကုန်ခံလို့ဟိုကောင်ကိုမင်းကဘာလို့ဖို့ထားတာလဲလက်သက်မွေးထားတာလားခိုင်းပါလားဘာလို့ဖို့ထားတယ်လဲခုပြောလေရမတ်စိန်လီခဝါပေးရန်စုပုံ၍ထားသောအဝဲဟောင်းပုံကိုကြည့်ပြီးစဉ်းစား၍နေလေ၏မတ်စိန်သည်9ရွယ်အလုပ်ဖြင့်အတော်စီးပွားဖြစ်လျက်လင်ယောက်ျားကြီးတစ်ယောက်လုံးကိုတောက်တောက်ဆာဆာတေလီကတ္တမအငိမ့်စားအဖြစ်ထားနိုင်၍သားတစ်ယောက်ကိုလည်းကြောင်းမှထားနိုင်တော်လဲလင်ဖြစ်သူကိုကြောက်ရလေ၏သားဖြစ်သူဘားတစ်မှာအမျိုးသားအကြောင်း၌ရှောက်တန်းအထိရောက်တော်လဲသူအရင်ဖြစ်သူဖိုးကျွယ်မှာက10နှစ်အရွယ်များရှိတော်လဲကြောင်းမနေရထမင်းချက်ရေခတ်အလုပ်ကိုလုပ်၍နေရ၏သူကလေးကိုမတ်စိန်ရှိ၏သို့တော်လင်ကိုကြောက်ရသောကြောင့်ရဲရဲမရှိဝွန်ပေတေးသာဘုကလေးများကိုပင်လင်မသိအောင်ကြိတ်ခါပေးရလေ၏ကံကောင်းသောလင်ဖိုးအောင်မှာကတောက်တောက်ဆာဆာလူမတရားလုပ်လျက်ရေသာခို၍နေုံမြမကမိုးရလာသည့်အခါမဲစိန်ဘယ်လင်နဲ့တွေ့လို့အခုမှဈေးကပြန်ရတယ်လေဟူသောလေပေါက်မျိုးနှင့်မတ်စိန်၏တင်မားကိုရန်ဖန်ရန်ကရှေနှင့်ကန်ခြင်းနရင်ကိုအုပ်ချင်းဖြင့်မယားရှိအောင်လုပ်လေရှိ၏တို့ဖြစ်သောကြောင့်လင်ဖြစ်သူကိုယွန်ကြောက်မဟုတ်ရှစ်ကြောက်ကြောက်ခါတစ္ဆာရှိရှိလှုပ်ကြွေးခြင်းကိုပြု၍နေသူဖြစ်လေသည်ဖိုးကျွယ်မှာအလကားမနေရအားလျင်ဖိုးအောင်ကိုနင်း၍ပေးရ၏နနက်စောစောလက်ဖက်ရည်ဝဲခြင်းထမင်းချက်ခြင်းရေခတ်ခြင်းအလုပ်များကိုလုပ်ရ၏ဖိုးကျွယ်မှာဘားတစ်ကိုအားကြ၍ပညာသင်ခြင်းလှသဖြင့်ဘားတစ်၏စာအုပ်အဟောင်းကလေးများကိုဖတ်ခါဘားတစ်ထံတပည့်ခံရ၏ဖိုးအောင်ကမူကားမိမိ၏သားဘားတစ်အားဒီအကောင်ကိုတင်မပေးနဲ့ရာရာတဏံဖြစ်မဲ့ခွေးလားရုပ်ကိုကြည့်ပါဦးဟုပြောကာပိတ်ပင်လေးရှိ၏ဖိုးကျွယ်မှာမတ်စိန်၏မောင်ကမွေသောတူအရင်ဖြစ်၏ရောင်းမဖြစ်သူရောမောင်ရောကွယ်လွန်သဖြင့်တူကလေးကိုမသေးယုံကျွေးမွေး၍ထားခြင်းဖြစ်လေ၏ထိုနေ့၌မုန်းတက်နေချင်းချင်းကြီး၏အောက်၌ဖိုးကျွယ်သည်ကြောပြောင်ပြောင်ကလေးနှင့်တယောပုံပေါ်မှထိုင်လျက်အဝေးများကိုလျှော်ဖို့၍နေရာအဝေးများကိုလျှော်ပြီးသည့်နေ့တစ်ပြိုင်နက်တည်းတယောပုံပေါ်မှပင်လှမ်းနေ၏ချောင်းထဲ၌လူသူမရှိဦးပြိုင်းတစ်ကောင်သာတယောပုံတုံးတစ်ခု၌နား၍နေလေသည်နောက်ဆုံးအဝိတ္တထဲကိုလှမ်းပြီးနောက်ကြောထက်မှပူလာသဖြင့်ရေထဲသို့ခုန်ချလိုက်ရာထိုနေရာ၌ဝဲဝှေ့ကရေစားသဖြင့်တဲများရှိုင်း၍နေသောကြောင့်မြုပ်၍သွားလေ၏ဖိုးကျွယ်မှာရေကူးတတ်သူမဟုတ်ပေထိုအခါသည်တကူးလာရာသည်ဖြစ်ရာချောင်းရည်မှခန်းလျှောက်လျက်ထိုနေရာမှာသာရေရှိသဖြင့်ရေနံမှန်းမသိပဲခုံ၍ချခြင်းဖြစ်လေသည်အနီးပါးမှာလူသူမရှိခေါ်၍အော်တော်လဲမရပေတို့မြုပ်၍သွားရာကိုစောက်နှက်ကတတိပေးလေသလားမသိရခုံလိုက်ဟုပြောသလိုနား၌ကြားလေ၏တို့ကြားသဖြင့်ခုံလိုက်ရာနှာခေါင်းသည်ရေမျက်နှာပြင်ပေါ်သို့ရောက်သဖြင့်အသက်တဖန်ရှူလိုက်ရလေသည်ထို့နောက်တဖန်ပြန်၍မြုပ်လေ၏ထို့နောက်တဖန်ပြန်၍ခုံ၏အသက်တစ်ကြိမ်ရှူရပြန်၏တဖန်နှိမ့်မြုပ်ပြန်သည်တဖန်ခုံပြန်၏ထိုကဲ့သို့မြုပ်ခါခုံကအသက်ကိုကြံ၍ရှူလျက်နေရာအဘဲမြကြာသည်မသိရပေနောက်ဆိုးတစ်ကြိမ်ခုံ၍ပြန်ကြသောအခါ၌ကနှာခေါင်းမမြုပ်တော့ပေရေပြင်သည်မေးစိတ်အောင်နာထက်ပို၍မရောက်တော့ပေတဖြည်းဖြည်းခုံရင်တိမ်သောနေရာသို့ရောက်၍သွားခြင်းဖြစ်လေ၏ထို့နောက်ခြေကိုဆမ်း၍နင်းရာကုန်းသို့ရောက်လေ၏တယောပုံပေါ်သို့ကုန်းဘက်ကနေ၍ကူးတက်ပြန်၏အခွေများကိုရုပ်၏အိမ်ကိုပြန်၏အိမ်၌မိသူမျှမရှိပေအခွေများကိုထားခဲ့၏ငါမနေတော့ဘူးငါကိုအသေးခိုင်းတဲ့အိမ်ဟုပြောကာမိမိအဝဲကလေးများကိုစူဆောင်း၍ယူပြီးခြေဦးတင်မိရာသို့အရောက်သွားလေ၏မရထားယုံသို့ရောက်သောအခါရန်ကုန်ကိုသွားသောယထာတစ်စိမ့်နှင့်ကြုံကြိုက်သဖြင့်တ
တက်၍လိုက်သွားလေရာအဘယ်မျှမရောက်ဘူးသောဓာမီတွေဝင်းထိန်သည့်မြို့ကြီးသို့ရောက်လေ၏ဖိုးကျွဲ့သည်ကံအားလျော်စွာလက်မှတ်စင်များနှင့်မတွေ့ရပဲအဘယ်နည်းအဘယ်ပုံအဘယ်လံအဘယ်အပေါက်ဖြင့်ကွမ်းညံဗုဒ္ဓကြီး၏အပြင်သို့ရောက်သည်မသိကားတွေယထာတွေသူတွေရှုပ်ချက်ခတ်သောရန်ကုန်မြို့ကြီး၌တလဲလဲနေလေ၏တရုတ်တန်းဘက်သို့ရောက်၏ထမင်းစာလှ၏ဝယ်ချမ်းစားတရားပတ်စံမရှိပေပကံဆေး၍နေသောသူငယ်ကလေးတစ်ယောက်နှင့်တွေ့လေ၏မင်းဘဲကလည်းငါအခုမှရန်ကုန်ကိုရောက်တယ်ငဖြူလေးရွာကငဖြူလေးရွာဆိုတာဘယ်မှာလဲဟိုမှာပေါ့ဟုတ်ပြောကမျက်ရည်ကိုအင်းကြီးလန်းနဲ့တုပ်၏မင်းဘာဖြစ်လို့ငိုတယ်လဲထမင်းစားလို့မင်းထမင်းမစားရသေးဘူးလားလာလာငါနဲ့အတူပကံဆေးဟုတ်ပြောပြီးလက်ဆွဲ၍ခေါ်လေ၏ခေါ်တော့သူငယ်လေးကနေအောင်လာဒီမှာစားဟုတ်ပြောပြီးမိမိအစင်နှင့်ထုတ်ရထားသောစက္ခုထုပ်နွေးနွေးကိုကင်လျက်တစ်ပင်တပင်အောက်သို့ခေါ်သွားလေ၏ဖိုးကျွဲ့မှာအဘယ်အခါကားမှမစားဘူးသောဝက်ဥချောင်းပါသောထမင်းကြော်နှင့်ဝမ်းပဲခြေထောက်နှစ်ချောင်းဝမ်းပဲခေါင်းတစ်ချမ်းကိုစားရသည်မှာလူပြေကအစာမဟုတ်နတ်ပြေကအစာဟုထင်မှတ်လေ၏စားပြီးသောအခါအတူပကံများကိုဆေးကြပြီးအတော်ညစ်နေ၍ဆိုင်များတိမ်သောအခါတွင်နှစ်ယောက်သာတွဲ၍သွားကြလေ၏နှစ်ပေါင်း20ကျော်ခန့်ကြာ၍သွားလေ၏လောက၌အကျိုးတရားအကြောင်းတရားတို့၏ဆက်သွယ်ခြင်းသည်စမ်းကြယ်၏ဝါဆိုဝါကောင်းရေပေါင်ပေါင်၌တဲ့ဝါများသည်ရှောင်းမမြစ်သို့စီးရသောရေကြော၌ပါလာရာတွင်ကျွန်းသစ်ကြီးများသည်ဝလုံးကြီးများနှင့်ပူးမိတတ်၏ကိုင်းရိုးသည်ငပြောတုံးနှင့်ကပ်မိ၏ထိုနည်းတူသောကံကြမ္မာသည်ဟုသောရေကြော၌မျောကြသောတရားဝါတို့မှာတယောက်နှင့်တယောက်မသိတော့လဲပူကပ်မိ၏မမျော်လင့်သောစခန်းလန်းကိုလည်းစိုက်မိကပ်မိတတ်လေသည်ထိုနည်းဖြင့်ဖိုးကျွဲ့သည်ရန်ကုန်နှင့်ပြည်လန်းတွင်စပားအဝဲတော်အဖြစ်နှင့်ကိုတန်သွာလာရသောအလုပ်ကိုလုပ်၍နေရလေ၏အခြေအနေမှာတောက်ပြောင်သားနာများမကြမီတထေးကြီးများနှင့်ဓာတ်ရိုက်ဆက်သွဲကပွဲသားကြီးများ၏အလုံးမျိုးကိုလောက်ရတော်မူအခြေအနေသို့ရောက်၍နေလေ၏ဘုံတရေရှိစပားကုံတဲ့တယောက်၏အိမ်၌တဲခိုနေသည်တနေ့တ၌လူကြီးတယောက်အကျော်အရှင်တွေဆွဲလျက်ပတ်စံကလေးတပြားတစ်ချက်တနာပါမောင်းရင်ဟုတောင်ဝေးထောက်လျက်ပြောလေ၏ဖိုးကျွဲ့သည်လူငယ်ဖြစ်ရာအကျော်ဆွဲတဲ့ဖြင့်ရုပ်ပြည့်၍နေသောလူကြီးကိုမှတ်မိလေ၏တေချာစွာကြည့်ပြီးဘာကြီးဖိုးအောင်မဟုတ်လားဟုမေးရာတရောင်းစားသည်ဦးခေါင်းကိုတယောက်တက်လက်နှင့်ပုတ်လိုက်သလိုဖြစ်၍သွားပြီးဖိုးကျွဲ့ကိုတေချာစွာကြည့်လေ၏အော်ဘာကြီးတူပါလားကွယ်မောင်ကျွဲမဟုတ်လားဟုပြောရင်အပားတို့ကတ်လာလေ၏ဟုတ်တယ်ဘာကြီးအခုဘလို့ဖြစ်တယ်လဲအတော်ကောကျွန်တော်ရှာတယ်ထုံစမ်းတော်လည်းမတွေ့ရဘူးမင်းရတော်လေးသုံးချတယ်နို့ဘာတစ်တယောက်ကောမပြောပါတော့နဲ့ကွယ်ပျက်စီးနေပါပြီကြောင်ပြေးပလိတ်လုံးအခုတော့ပလိတ်အလုပ်လဲလက်စားလို့တော်ဘလောကိုညံကုန်းဘက်မှာတာမန်ခတ်နေတယ်လို့ကြားတာပါပဲဖိုးကျွဲ့မှာမျက်ရည်များလဲ၍လာ၏အဖိုးကြီးအားငွေ15ကျပ်ကိုပေး၏မိမိနေသောရန်ကုန်မြို့လိပ်စာကိုလည်းပေးပြီးရန်ကုန်ကိုလိုက်ဖို့ရန်မှာ၏အဖိုးကြီးကဘာကြီးတော့တေဖို့ရှိတော့တာပဲအခုဖုန်ကြီးဦးစီးနာအကြောင်းမှာနေတယ်ဘာကြီးတူလာခေါ်မှပဲလိုက်နိုင်တော့မှာပဲဟုတ်ပြောပြီးထွက်သွားလေ၏ပိမိုးနေဘာမှကြာနေအတွဲ1အမှတ်40မတ်လ6ရက်1938ဟုတ်ကဲ့ပါခင်ဗျာကိုဆက်လက်ပြီးတော့လေတရားရုံးသမားလို့အမည်ရတဲ့ဝတ္ထုတို့လေးကိုဆက်လက်၍ဖတ်ကြားတင်ဆက်ပေးကြပါရစေခင်ဗျာတရားရုံးသမားဦးသာလှသည်တရားတော်ပေါင်းတွေ့ခြင်းအလုံး၌လွန်စွာပျော်ပိုက်သူဖြစ်၏မိမိကိုယ်တိုင်တစုံတစ်ယောက်နှင့်တရားတွေ့ဖို့အမှုမရှိကအခြားသူများ၏တရားကိုဝယ်၍တွေ့၏တရားတွေ့ရသည့်အခါအမဲလိုက်ခွေးမုတ်ဆိုးနှင့်တွေ့ရသလောက်ပျော်ရွှင်၏
တရားဖြစ်၍ရုံးတက်ရသည့်ရက်များ၌ရုံးပိုင်ဆရေကြီးရုံးတက်သွားသလိုခေါင်းပေါင်းစထောင်၍ရုံးတက်လေရှိ၏မျက်နှာမှာအမဲစားချက်သီးစားပင်ကိုမုံဆိုးတွေ့ရသည့်မျက်နှာမျိုးရှိလေ၏ရုံးသို့ရောက်သည့်အခါတရားရုံးကိုမိမိတဦးတည်းပိုင်သောနေရာဌာနကဲ့သို့၎င်းတရားပိုင်မင်းများနှင့်စရေးဆက်ချီစသည်တို့ကိုမိမိ၏အလုပ်တိုင်း၌လာခစားအလုပ်ကိုလုပ်ကြရသူများကဲ့သို့သဘောထားသည့်အသွင်ရှိလေသည်တို့ဖြစ်သောကြောင့်၎င်း၏အိမ်အနီး၌နေသောသူများသည်အမြဲလိုလူတစ်တွေဖြစ်၍နေကြ၏အကြောင်းမူကားလူဟောင်းများသည်အိမ်ချေရာကြီးကိုချော်စည်းနှုံးနှင့်ရောင်းကာဥဒလာနှင့်လောကင်းမီနေရာများသို့ပြောင်းရွှေ့နေထိုင်ရကြရှာလေ၏ဥဒလာသည်ဥပဒေတံပုံမှန်တံမပါဘဲစကားမပြောနိုင်ရှင်းနေပေါက်စသည်ဥဒလာလောက်ဥပဒေတံပါသွားမပြောနိုင်ပေတို့ဖြစ်လေရာဥဒလာကိုမကြောက်သူလွန်စွာနေပါလေ၏ပြူစားထက်သောအောက်လန်းဆရာထက်ဥဒလာကိုပို၍ကြောက်ကြရလေ၏ဥဒလာကိုမကြောက်သူကဖိုးခတစ်ယောက်သာရှိလေသည်ဖိုးခသည်မကြောက်ရုံမကဥဒလာ၏သမီးမဲများကိုဘယ်နေ့အတင်းဆွဲပြေးရမလဲဟုအမြဲကြံ၍နေလေ၏ထိုကြံကိုမိတ်ဆွေများအားပြောပြတိုင်ပင်ရာကိုညီဝန်းသူဟု၍တစုံတစ်ယောက်မျှမရှိဥဒလာသမီးတော့ကိုပြီးကြံမပေးပါရစေနဲ့ဆရာကြားမီဆွဲဆိုဆွဲပါမယ်ဟူသောစကားမျိုးကိုပြောကြလေ၏ဖိုးခကစိတ်မပြတ်ကြံမြဲတိုင်းကြံ၍နေလေ၏အကြောင်းမူကားမဲမြသည်အတော်ချောသောမိန်းကလေးတစ်ယောက်ဖြစ်လေ၏မောင်ခသည်မဲမြကိုအတင်းဓမြတိုက်၍ယူမည်ဟုသောစကားကို3 လလောက်ပြောပြီးနောက်ဆုံးတငယ်ချင်းဖိုးလာအားဟေးဖိုးလာငါတော့မနေနိုင်ဘူးဒီကောင်မကို3 လတွင်ငါရအောင်ယူမယ်မရရင်မဖြစ်ဘူးမလောက်ပါနဲ့တငယ်ချင်းသူ့အဖေကြီးကမင်းကိုထောင်ချမှာအမတန်အစိတ်ထမ်းတဲ့ဟာမင်းအတိသားပဲတီးလို့ငါကြံတာပေါ့ကွယ်ကြည့်နေပါငါ့ကိုထောင်မရှာတဲ့အပြင်ဒင်အတနာခံတောင်းပန်ပြီးငါတို့နှစ်ယောက်ကိုအိမ်ပြန်ခေါ်ရအောင်ငါလုပ်ပြမယ်ဒါနဲ့မကသေးဘူးမကသေးရင်ဘာလဲငါရောက်ခမလောင်းကြီးကိုရွှတ်ပြမယ်ဘာကိုရွှတ်မှလဲအမှုဝါဒနာပါတာကိုရွှတ်မယ်လူမုံများတဲ့လူကြီးတစ်ယောက်ကိုငါရောက်ခမမတော်ခြင်းဘူးအောင်မယ်မင်းကလားတော်ရအောင်မယ်အရင်လောက်ပါဦးအေးလောက်ပြမယ်ငါခရီးလေးသွားစရာရှိသေးတယ်ဒီအတော်တွင်းမှာမဲမြကိုမင်းစောင့်ကြည့်တယောက်ယောက်နဲ့တစ်ခုခုဖြစ်ရင်ငါ့ကိုပြောအေးလေမင်းဟာတာမင်းဖြစ်အောင်လုပ်ပါဒီတရဝါကြီးသမီးကိုဘယ်သူမှမျက်စောင်းထိုးမှမဟုတ်ဘူးနတ်သမီးလောက်ချောစီအောင်မင်းသာကြိုက်တာဘယ်သူမှမကြိုက်ဘူးတူတူပြောမယ်ငါတော့မကြိုက်ပါဘူးကွယ်နောက်တနေ့ဖိုးခပြောက်၍သွားလေ၏2 လကျော်လောက်ကြာသောအခါဖိုးခသည်ရွာသို့ပြန်ရောက်လာသောအခါလွန်ခဲ့သော3 လလောက်ကဖိုးခမဟုတ်တော့ပေနောက်လိုက်2 ယောက်နှင့်ခေါင်းပေါင်းစ1000တောင်ပြောင်ပြောင်လက်လက်ဖြည့်၍ဖိုးခဖြစ်နေလေသည်၎င်း၏ကပိုက်ဆောင်တရေအိတ်ကိုဖွင့်သည့်အခါမြင်သူတိုင်းရှာရည်ကြရလေသည်အကြောင်းမူကား10 တန်ရာတန်ငွေဆက်ခုများ၏ဆိုပြေသောဖြူပြားစိမ်းရောင်မှာငှက်ခါတောင်ထရည်ထက်မက်စရာကောင်းလေ၏တနေ့လုံးလက်ပတ်သုံးဆွဲကြက်သားနှင့်ပျော်ပွဲခင်းကနောက်လိုက်နောက်ပါတရားစင်နှင့်တနေ့လုံးပျော်ပါစားတောက်တော်လေရှောင်းမှုတသားများကုန်ကြနိုင်သောရွာ၌ထိုများလောက်များသောငွေဆက်ခုများ၏ပိုင်ရှင်မှာမီလီယံနာဆန်၍နေလေ၏ဦးသားလာ၏အိမ်နှင့်မျက်စောင်းထိုးအိမ်တဲ့အိမ်၏ရှင်ရင်တရက်ပင်အုပ်၌ဖိုးခသည်အဖော်များနှင့်နေစဉ်လိုပျော်ပွဲခင်းကျင်း၍နေလေရာဦးသားလာ၏စိတ်၌ကိုကသူတော်ဘာစားသုံးပျော်ရွှင်သည်ကိုမလိုလားမကြည်ဖြူနိုင်သူဖြစ်ရာဤပျော်ပွဲ၌ခေါင်းဆောင်သူဖိုးခအားအဘယ်ပုံမှန်နှင့်ဆင်ပြီးဂတ်ထဲရောက်အောင်ကြံရမည်ကိုညံထုတ်ရသဖြင့်မအိမ်နိုင်မစားနိုင်ဖြစ်၍နေလေတော့၏ဦးသားလာ၏သမီးမဲမြသည်ကကိုဖိုးခ3 လလောက်ပျောက်သွားပြီးဘယ်နည်းပဲပုံပွာလာသည်ကိုစဉ်းစားကတိုးတိုးတိတ်တိတ်နှစ်ကိုကြိတ်အကြောင်းကိုသိလိုသောစိတ်ဖြင့်အိမ်မပြောစားမဝင်ဖြစ်ရမှာ
ဖိုးခကိုစိတ်၌နေရောညပါထင်မြင်၍သာနေရသောအဖြစ်သို့ရောက်စပြုလေ၏ထိုအခါညနေတိုင်းထမိန်ရင်ရှာနှင့်ရေခတ်စထွက်၏တို့သုံးရက်ဆက်၍ထွက်မိသောအခါတညက်နေ၌ရွာထဲတွင်အုပ်အုပ်တောင်းနှင်းဖြစ်၍သွားလေ၏အကြောင်းမူကားမဲမြသည်ဖိုးခနှင့်တပည့်နှစ်ယောက်၏လက်တွင်သို့လဲကျန်းနှင့်လိုက်ပါသွားသည်ဟုသောတည်င်းဖြစ်လေသည်ဦးသာလှလည်းဂတ်တဲနှင့်အိမ်ကိုဒါရကျန်းလမ်းဖောက်ခါရောက်ရက်ခတ်၍နေလေတော့တည်းမဲမြသည်ကဖိုးခ၏ငွေဆက်ကူများကိုမြင်ရသောအခါကြည်ပြူတဲ့ကြည်ပြူ၍လာလေ၏ဖိုးခလည်းထိုအကြောင်းကိုသိသဖြင့်ငါနင်းအဖေကိုမုန်းလို့နင်းကိုအချက်ကွင်းအောင်လုပ်တာနင်းအဖေကိုမမုန်းတဲ့သူဘယ်သူရှိတယ်လဲဟုတ်ပါတယ်ဒါတော့မှန်တာပါပဲနှုတ်ပေမဲ့အဖေကိုမုန်းတာနဲ့တမီးကိုအချက်တကွဲအကျိုးနဲ့လောက်တာတော့မတော်ပါဘူးကိုဖိုးခရဲ့ငါအရင်ကတော့အချက်ကွဲုံကြံတာပဲငါနင့်ကိုတကယ်ဆွဲနေပြီနှုတ်ပေမဲ့လူမုန်းများတဲ့လူကြီးကိုငါရောက်ခမှမတော်ခြင်းဘူးဒီအတွက်ငါတော့နင့်ကိုစွန့်ရမှာပဲစွန့်ရင်ဖေဖေကရှင့်ကိုဒုက္ခဖြစ်အောင်လုပ်မှာပေါ့ဘသူမုန်းမုန်းခံမှာမဟုတ်ဘူးငွေများတရားအောင်တာနင့်အဖေမှာငွေဒီလောက်များရင်လားကြည်စမ်းဟုတ်ပြောကတက်တာတစ်ခုထဲမှာငွေဆက်ခုအထက်ကြီးတွေကိုထုတ်၍ပြလေ၏ဒီလိုဆိုရင်လေကျမတော့မိမသားမှုခံရမှာပဲငါနင်းကိုယူရင်တကယ်ကြရင်ကောင်းတာပေါ့ကိုခရဲ့ဒီလိုနဲ့တော့ငါနင်းကိုမပေါင်းနိုင်ဘူးနင်းအဖေကိုသာတွားခေါ်ငါကတွေ့ကျင်တယ်ပြောဒီတော့မှနင်းကိုငါပေါင်းမယ်အိုးဘာလို့မလို့ခေါ်ရမှာလဲခေါ်တာခေါ်ပါခေါ်တော့ငါရှေတော်ရင်းကိုနင်းဖာခံမဲတော့ရောက်ရင်သိစေမယ်နင်းမှာပေါ့ညံမရှိဘူးလားကောင်းပါပြီတော့ဟုတ်ပြောကဖခင်တန်သွားပြီဖိုးခမှာငွေဆက်ခုတွေအများကြီးရှိကြောင်းဖိုးခကတွေ့လိုကြောင်းနဲ့ပြောလေ၏ဟေးဟုတ်ရဲ့လားဟဲ့ဒီအကောင်ဘယ်ကရလာတယ်လဲဒင်းကောဘာလို့တပါလဲမလိုက်လာတာလဲဖေဖေကိုပြောစရာရှိသေးလို့တဲ့ဖေဖေတရားဆွဲမှာကြောက်လို့တဲ့ဖေဖေရဲ့ဟဲ့ငါဒီလောက်တောင်မိုက်ပါမလားဟဲ့သူငါ့ကိုအချက်ကွင်းအောင်တမင်စော်ကားတယ်ထင်လို့မဟုတ်ပါဘူးဖေဖေရဲ့နှုတ်ပေမဲ့ဖေဖေနဲ့တိုင်ပင်တရားကလေးရှိသေးလို့ပါအဖိုးကြီးပါ၍သွားလေရာခြံကြီးတစ်ခုတည်း၌အင်္ဂလိပ်တစ်ခုမှာဖိုးခငွေဆက်ခုတွေရေတွက်၍နေသည်ကိုတွေ့ရလေ၏ဦးသာလှသည်ဖိုးဖွေးလှုပ်သောငွေဆက်ခုများကိုကြည့်ကကြက်တည်တည်၍နေလေ၏ကြွပါထိုင်ပါကျွန်တော်ကဒုံးထိသမားဦးဟာအင်မတန်တရားဆွဲဝါဒနာပါတယ်ဒီအတွက်ဦးကိုရှစ်တဲ့လူတယောက်မှမရှိဘူးကျွန်တော်လဲမုန်းတာနဲ့တမင်အချက်ကွဲအောင်ကြံတာပဲအခုတော့မမများနဲ့ကျွန်တော်မခွဲနိုင်တော့ဘူးမခွဲနိုင်လဲဦးကခွဲရမယ်မဆိုပါဘူးမင်းလူကောင်းဆိုတာဦးသိပြီးပါပြီဒီလိုနဲ့လည်းမပြီးသေးဘူးဦးရဲ့လူမုန်းများတဲ့သူတယောက်ကိုကျွန်တော်ရောက်ခမှမတော်ခြင်းဘူးဒီအတွက်မမကိုရှစ်လက်ရက်နဲ့ဦးအတွက်ကွဲရမလို့ဖြစ်နေပြီတို့ဦးကဘာလုပ်ပေးရမလဲအိုးယနေ့ကစပြီးတရားရုံးများဂတ်များနဲ့ဘယ်အခါမှမပတ်သက်တော့ပါမည်သူကိုမျှလည်းတရားမဆွဲတော့ပါဆိုတဲ့အကြောင်းတစ္ဆာရည်တောက်ရင်ကျွန်တော်ရောဟောဒီငွေ6တောင်းရောတမတ်အဖြစ်နဲ့အပိုင်အပ်ပါမယ်ဒါအတွက်လားကွယ်ဘာများခက်ခဲလို့လဲကဲညောင်ရည်အိုးချညောင်ရည်အိုးနဲ့မှတောက်မယ်တာပြီးစိတ်ချရရောမဟုတ်လားအဖိုးကြီးတစ္ဆာရည်တောက်လေ၏သို့တော်လည်းဖိုးခကမကျေနပ်သေးချေဒါနဲ့မပြီးသေးဘူးဦးရဲ့မပြီးသေးရင်ဘာလုပ်မလဲကျွန်တော်နဲ့မမြဒီရှန်ထဲမှာ9ရက်နေအောင်မယ်ဒီအတွင်းမှာဦးအိမ်ကိုပလိတ်တွေဘာတွေလာတယ်ဆိုတာကျွန်တော်မကြားချင်ဘူးညကြရင်လည်း7နာရီက9နာရီအထိကြေးစီထုပြီးဩဃာတဖျားတပည့်တော်ယနေ့ကစပုပုရွရွရှိသမျှမိသူတဦးတယောက်ကိုမှရာဇဒတ်တရားမှာကြောင့်မ
မကောင်းဆိုးရွားပုံမှန်များနဲ့ဆွဆွဲတိုင်တန်းဟန်စာခြင်းမပြုတော့ပါဖေဟာလို့ဝန်ထနာပြီးအဝေးရာဟွန်တူဆိုတဲ့မြတ်တာကိုပို့စေခြင်းနဲ့ကျေးစီကိုလည်းများများတီးစေခြင်းနဲ့ဒီလိုမှမလုပ်ရင်ကျွန်တော်ဦးနဲ့တမတ်မတော်နိုင်ဘူးကောင်းပါပြီကွယ်ကောင်းပါပြီဦးကိုမင်းကချွတ်တာပေါ့လေဒါတို့ကားတွားအောင်မယ်ကျေးစီတန်ကိုသာနားထောင်ပြီးတော့ဥပြောပြီးဥတာလာထွက်၍သွားကဖိုးခသည်အင်းကြီးအိတ်ထဲမှာ30တန်းငွေ9ချက်ကိုထုတ်၍ပေးလိုက်လေ၏ထိုနေ့မှစ၍ဥတာလာသည်9ရက်တိုင်တိုင်ကျေးစီကိုရိုက်ခါညင်ခါများ၌အဝေးရောက်ဟွန်းတုအစရှိသည့်မြတ်တာကိုရွတ်ဆိုသဖြင့်တကြောင်ဖိုးခမဲများတို့အကြောင်းကိုခရုမဆိုင်ပလိမ်များနှင့်လည်းအဆက်အသွယ်မလုပ်ပဲအေးဆေးစွာနေသဖြင့်တကြောင်ဥတာလအားတရွာလုံးအံ့ဩကြလေ၏နောက်9ရက်ကျော်၍ဖိုးခါနှင့်မဲများအိမ်ကိုပြန်၍ရောက်ကြပြီးနောက်တနေ့ညင်တခိုးဟူသောဖိုးခမဲများတို့၏အတန်များကိုညတည၌ကြားရလေ၏တခိုးကိုမမိလိုက်ကြရှိငွေဆက်ကို6000ကျော်ဖို့ထည့်၍ထားသောတစ်တာမှာတခိုးလက်သို့ပါ၍သွားလေရာဖိုးခမှာရန်ကုန်မြင်းပွဲကပ်ပွဲမှရခဲ့သည်ဆိုသောငွေများအကုန်ဆုံးပါသွားသဖြင့်မိမိပိုင်ရှင်ရင်ဆွဲစူဆောင်း၍ထားသောငွေကလေး100ကျော်မျှသာကြန့်ရှိသဖြင့်ယူကျုံမရဖြစ်၍နေရှာလေတော့တည်းနောက်တစ်နေ့ဖိုးခသည်မိမိ၏တပည့်တယောက်နှင့်တွေ့လေ၏ဟိုဆက်ကူတွေတွားမတုံးနဲ့နော်ငွေဆက်ကူလောက်တဲ့အတက်သင်္ကာသအကောင်တွေလောက်တာတစိတ်တွေရေးစားတွေအကုန်တူတယ်ဆက်ကူကမတူဘူးစမ်းကြည့်တာတွေတုံးရင်ကြွေကနေနေမှန်းတော့ဟုတ်ဖိုးခကပြောရာဒီကနေ့မနေ့လင်းအားကြီးမှာမီးလုံပစ်လိုက်ပါပြီဆရာစိတ်ချပါဟုတ်တပည့်ကပြန်၍ပြောလေ၏ဒီမိုးနေဘာမှကြာနေဇန်နဝါရီ1939ဟုတ်ကဲ့ပါခင်ဗျာစာရေးသူဆရာကြီးပေမိုးနေရေးသားခဲ့တော့လောကဒန်လို့အမည်ရတဲ့ဝတ္ထုတိုလေးနေတရားရုံးသမားလို့အမည်ရတဲ့ဝတ္ထုတိုလေးနှစ်ပုဒ်ကိုဖတ်ကြားတင်ဆက်ပေးခဲ့ခြင်းပဲဖြစ်ပါတယ်ခင်ဗျာဒီနေ့မှာချိန်ပေးပြီးတော့ဝင်ရောက်နားဆင်အပြည့်ပေးခဲ့ကြတဲ့ညီကောင်မောင်နှမများအားလုံးကိုကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာညီကောင်မောင်နှမများအားလုံးကိုယ်စိတ်နှပါရှင်လန်းရှမ်းမြေ့ကြပါစေခင်ဗျာ